စာလံချံခန်းကြီးကိုအငယ်တင့်မှ30အိုးသာရဖျားအကျွန်ုပ်ဒီစိတ်နှလုံးအကျွင်းမဲ့ကိုရောကိုချီးမွမ်းပါမည်အံပွေသောအမှုတော်ရှိသည်များတို့ကိုပြန့်ညွန်ပါမည်ကိုရောကိုအမိပြု၍ဝမ်းသာရွှင်လန်းပါမည်နာမတော်ကိုထောမနာတည်ခြင်းဆိုပါမည်အမြင့်ဆုံးသောဖျားအကြောင်းမူကားအကျွန်ုပ်ဤရန်သူတို့သည်ပြန်ဆုပ်၍လဲကြပါ၏ရှေ့တော်၌ပျက်စီးကြပါ၏ကိုရောသည်အကျွန်ုပ်ဘက်မှတရားဆုံးဖြတ်တော်မူပြီးပလင်တော်ပေါ်မှထိုင်၍ဖြောင့်မတ်စွာစီရင်တော်မူပြီးတပါးမျိုးသားတို့ကိုဆုံးမတော်မူပြီးသို့တော်သူတို့ကိုဖျက်စီး၍သူတို့နာမကိုကာလအစဉ်ဆက်ခြေဖြောက်တော်မူပြီးရန်သူတို့သည်အကုန်စင်ပျက်စီးခြင်းသို့ရောက်ကြပါပြီမြို့တို့ကိုဖြူဖြက်တော်မူ၍သူတို့အမှတ်မြမရှိပြောက်ပါပြီသာရဖျားမူကားကာလအစဉ်ဆက်တည်တော်မူ၏တရားပလင်တော်ကိုပြင်ဆင်၍မြေကြီးသားတို့ကိုတရားသဖြင့်စီရင်တော်မူ၏လူမျိုးတို့အားဖြောင့်မတ်စွာသောစီရင်ခြင်းကိုပြုတော်မူ၏ဒါရဖျားသည်ညင်းစေခြင်းကိုခံရသောသူတို့ခိုလုံရာဘေးအန္တရာယ်ရောက်သည့်ကာလခိုလုံရာဖြစ်တော်မူ၏နာမတော်ကိုတည်သောသူတို့သည်ကိုရောကိုယုံကြည်ကြပါလိမ့်မည်အကြောင်းမူကားအိုထာဝရဖျားကိုရောကိုရှာသောသူတို့ကိုစွန့်ပစ်တော်မမူတတ်ပါ။အငယ်၁၇မှ၁၄ဇီအိုမြို့မှကျင်းဝတ်တော်မူသောထာဝရဖျားကိုထောမနာတည်ခြင်းဆိုကြလော့အမှုတော်များကိုလူမျိုးတို့အားဟောပြောကြလော့လူအသက်သက်ခြင်းမှုကိုစစ်တော်မူ၍အတိခံရသောသူတို့ကိုအောင်းမေ့တော်မူ၏တိတ်ချလျက်ရှိသောသူတို့၏အော်ဟစ်ခြင်းအတန်ကိုမေ့လျော့တော်မမူတတ်ပါ။အိုထာဝရဖျားအကျွန်ုပ်ကိုကယ်မတနာတော်မူပါ။အကျွန်ုပ်ကိုမုန်းသောသူတို့၏ညင်စေခြင်းအမှုကိုကြည့်ရှု၍တေမင်းလက်မှအကျွန်ုပ်ကိုကယ်နှုတ်တော်မူပါ။တို့ဖြစ်၍ဂုံကျေးဇူးတော်အပေါင်းကိုဇီးအုံမျိုးတကားဝမှအကျွန်ုပ်ပြညွန်ပါမည်ကဲတင်တော်မူခြင်းကျေးဇူးကိုအမိပြု၍ဝမ်းမြောက်ပါမည်အငယ်၅မှ၂၀တပါးမျိုးသားတို့သည်ကိုတူးသောတွင်တဲ့သို့ကိုကြကြ၏ကိုဖွက်ထားသောကြောခွင်းတဲ့မှကိုချီတို့သည်ကြောမိကြ၏သာရဖျားသည်တရားစီရင်ဆုံးဖြတ်တော်မူခြင်းအားဖြင့်ထင်ရှားတော်မူ၏မတရားသောသူသည်မိမိလုပ်သောအလုပ်ထဲမှကြောမိခြင်းကိုခံရ၏မတရားသောသူတို့နှင့်ဘုရားသခင်ကိုမိလျော့သောအမျိုးသားအပေါင်းတို့သည်မရဏနိုင်ငံသို့နှင်ခြင်းကိုခံရကြလိမ့်မည်ငမွတ်သောသူတို့ကိုအစင်မိလျော့တော်မမူဆင်းရဲသောသူတို့သည်မျောလင့်၍မရဘဲအစင်မနေရကြ။အိုထာဝရဖျားထားတော်မူပါလူမနိုင်ပါစေနှင့်တပါးမျိုးသားတို့သည်ရှေ့တော်၌စစ်ကြောစီရင်ခြင်းကိုခံရကြပါစေသော။အိုထာဝရဖျားသူတို့ကို၆လန့်တော်မူပါ။တို့ဖြစ်၍မိမိတို့သည်လူတက်တက်ဖြစ်သည်ကိုလူမျိုးတို့သည်သိကြပါလိမ့်မည်။